သာသနာတော်နှစ်2560ပြည့်နှစ်ကောဇာတက္ကရာ1388ခုနှစ်နတ်တော်လာပြီကျော်9ရက်2016ခုနှစ်ဒီဇင်ဘာလ23ရက်ရန်ကုန်တိုင်းဒေသကြီးမရမ်းကုန်းမြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနစမုသီရိဗိမာန်တော်တွင်ဆင်ကျင်းပပြုလုပ်အပ်သည့်သာသနာပူဇာမြတ်မင်္ဂလာတရားလူတော်အထူးတရားပွဲ၌ရန်ကုန်မြို့ဒေါက်တာဦးထွန်းလင်းတော်60နှင့်ဥဖြူတော်ဤတန်တို့အားအမှုထား၍ဦးလမြင့်ရွှေတော်အေးမြတ်မွန်မဆုထားမြင့်မြတ်မောင်အာကာဟိမောင်တီဟမြင့်မြတ်နှင့် United Pacific Company Limited မိသားစုတို့၏အမတဒါနဓမ္မဒါနဖြစ်ဖြင့်ဟောကြားအပ်သောမိလိန္ဒမင်းနှင့်ရှင်နာခသေနာတို့၏ဗုဒ္ဓဝါဒရေးရာအခြေတင်ပြောဆိုချက်များအပိုင်း20တရားဒေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပပိယံကာလံကရွန်တောတိဒုက္ခရာတိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေးအတွက်တိုင်းဒါဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုကျက်တိထဘွယ်ငါးသွဲအစုအလွန်ခဲရင်သောမှုတို့ကိုကရွန်တော်ဘုရားဖြစ်ရန်ရည်တန်ကြိုးကုပ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍကျိန်ဖတ်များစွာရောက်တော်မူကြရရှာလိပြီမဟာကရုဏီကတတတဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမိလိန္ဒမင်းနှင့်ရှင်နာဂသေနာတို့၏ဘုရားဝါဒရေးရာအခြေတင်ပြောဆိုချက်များအပိုင်း20မေခွန်း50မြောက်မေခွန်းကိုဆက်ပြီးတော့မေးဒီမိလိန္ဒမင်းကြီးနဲ့ရှင်နာဂသေနာတို့ဟာမိလိန္ဒမင်းကြီးရဲ့နန်းဆောင်ပြတ်သက်ကိုရှင်နာဂသေနာနဲ့
ဟန်တော်တွေကိုပင့်ပြီးတော့မေကွန်းပု္ပ္ပာတွေမြောင်များစွာမေးနေတာအဲ့ဒီမေးလို့ရှင်နာဂသေနအဖြေပြလို့ကျင့်အားရပြီဆိုတဲ့အခါမှာနောက်ထပ်မေကွန်းတွေဆက်ခါမေးတာခုဒီကနေ့ညမေကွန်းပု္ပ္ပာ90မြောက်ရှိသွားပြီပေါ့90မြောက်မေကွန်းပု္ပ္ပာကဘာနဲ့ပတ်သက်ပြီးတော့မေးတာလဲလို့ဆိုရင်ဗုဒ္ဓအဋ္ဌိနတ္ထိဘာဝမြတ်စွာဘုရားဆိုတာရှိသလားရှိခဲ့သလားမရှိခဲ့ဘူးလားနော်ဒီကနေ့ဗုဒ္ဓဘာသာဝင်သူတော်စင်တွေကိုးကွယ်နေကြတဲ့ဘုရားဆိုတာတကယ်ရောရှိခဲ့တာလားပုံမြင်တဲ့ကလားတချို့ကတကယ်မရှိတဲ့အရာကိုလည်းပဲဖန်တီးပြီးတော့ယူထားတာတွေလည်းရှိတယ်ပေါ့တကယ်ရှိခဲ့တာကြတော့ historical Buddha လို့ခေါ်တယ် historical Buddha ဆိုတာသမိုင်းထဲမှာတကယ်ရှိတယ်ဖေ။အဲ့ဒါနဲ့ပတ်သက်ပြီးရှိသလားမရှိဘူးလားဆိုရင်မေးခွန်းမေးမှဖြစ်တယ်။ဒါတွေကလည်းခဏခေတ်မှလည်းတခါတခါမေးတတ်တယ်ပေါ့။ဂေါတမဗုဒ္ဓလွန်ခဲ့တဲ့နှစ်ပေါင်း1600ကပွင့်ခဲ့တယ်ဆိုတာရောတကယ်ဟုတ်သလား။တာရကပြနိုင်ရင်လားလို့ဆိုတော့ဒီနေ့ခေတ်မှာသက်စွာဘုရားဖွားတော်မူခဲ့တဲ့နေရာတို့ဘုရားဖြစ်သူရောက်ခဲ့တဲ့နေရာတို့ပရမဥဆုံးတရားဟောတဲ့နေရာတို့နောက်ဆုံးပြိဋိဘံဆန်တဲ့နေရာတို့တဝေဇနိယလေးဌာနဆိုတာတမိုင်းထောက်ထားတွေနဲ့ပြတ်သားနိုင်တာပဲဖြစ်တယ်ပေါ့တချို့ကြတော့အဲ့လိုတမိုင်းထောက်ထားပြနိုင်တာမရှိဘူးမရှိနိုင်မဲနဲ့မရှိဘဲနဲ့လူတွေဟာရှိခဲ့တယ်လို့စာပေရပြောကြတာတွေလည်းရှိတယ်ပေါ့ဘုရားနဲ့ပတ်သက်လာလို့ကတော့သမိုင်းထောက်ထားရှိခဲ့တယ်အဲ့တော့မိလိန်နာမင်းကြီးကဘယ်ခေတ်မှမို့သူကဒီမေကုန်းကိုမေးရတယ်လဲလို့ဆိုလို့ရှိရင်မြတ်စွာဘုရားပြိဋိဘံဆံပြီးတော့သာသနာနှစ်900ခန့်490လို့မြန်မာမှန်နှမ်းရဆွဲမှာဖော်ပြထားတော့490အဲ့တော့ဘုရားပြိဋိဘံဆံပြီးနှစ်ပေါင်း900ကြာမှမိလိန်နာနဲ့နာဂသေနမထေရမြတ်တို့ရဲ့ဘုရားဝါဒရေးရအခြေတင်ပြောဆိုချက်များဖြစ်ပေါ်လာအဲ့ဒီကနေစပြီးတော့မှတ်တမ်းတင်ထားတာပေါ့ဒါမို့သူမေးတာတွေရှေ့ပိုင်းမှာဘုရားဝါဒရေးရမေးခွန်းတွေမေးလာပြီးတော့မေးခွန်း90မြောက်ကြတော့သူကဗုဒ္ဓအဋ္ဌိနတ္ထိဘာဝမြတ်စွာဘုရားဆိုတာတကယ်ရှိခဲ့သလားသို့မဟုတ်တကယ်မရှိခဲ့ဘူးလားသမိုင်းထောက်ထားနဲ့ရှိခဲ့သလားဆိုတာဘယ်လိုနဲ့သိနိုင်တယ်လဲဆိုမေးခွန်းမေးတာပေါ့နော်အဲ့တော့ဗုဒ္ဓဘာသာဝင်တွေလည်းကိုယ်မေးရင်ဘယ်လိုဖြေရမလဲဆိုတဲ့အဖြေလေးတွေကစိတ်ဝင်စားစရာကောင်းတယ်ပေါ့မှတ်သားနာယူကြမယုံကြည်တဲ့ပုဂ္ဂိုလ်အပဲဖြစ်စေဒီမေးခွန်းတွေကိုမေးလာတဲ့အခါဖြေနိုင်ဖို့လိုအပ်တယ်ပေါ့။ယမယကဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေကဒီလိုမေးခွန်းမျိုးတွေမေးခဲ့ကြတာတွေရှိတယ်ပေါ့။ဘုရားဘာသာထဲမှာလည်းမယုံကြည်တဲ့ပုဂ္ဂိုလ်တွေကလည်းဒီမေးခွန်းမျိုးတွေမေးတတ်တယ်ပေါ့။အဲ့တော့မိလိန်နာမင်းကြီးကတော့သူကိုယ်တိုင်ကပိဋကတ်သုံးပုံစာပေတွေကိုနှံ့နှံ့ဆက်ဆက်လေ့လာပြီးမရှင်းလင်းတဲ့အချက်တွေမေးတာတို့သူကိုယ်တိုင်ကဘုရားကိုမယုံကြည်သူတော့မဟုတ်ယုံကြည်သူဖြစ်တယ်ပေါ့သို့တော်လည်းဒီလိုမေးခွန်းတွေမေးမယ်ဆိုလို့ရှိရင်ဘယ်လိုဖြေကြမလဲဘယ်လိုဖြေသလဲဆိုတာကိုသူသိရှိနားလည်ခြင်းလို့မေးတာလည်းဖြစ်နိုင်တယ်ပေါ့အဲ့တော့သူကမေးခွန်းနဲ့စားတယ်သူကဘုရားရှိမရှိဆိုတဲ့နေရာမှာအရှင်နာဂသေနာတဲ့အရှင်ဘုရားဗုဒ္ဓကိုယ်တိုင်မြင်မှုသလားဆိုမေးခွန်းနဲ့မေးဒီမေးခွန်းကစကားကတ်တော့မဲ့ဆိုတာ
ဆိုဘုရားပြိဋိဘံစံသွားတာနှစ်ပေါင်း900နီးပါးရှိတယ်အဲ့မှာဘုရားကိုကိုယ်တိုင်မြင်ခဲ့တာလားဆိုမိကုံမေးတာနော်သူစတင်မေးလိုက်တော့ဗုဒ္ဓတရားဒိဋ္ဌောရှင်ဘုရားကိုယ်တိုင်ဗုဒ္ဓကိုမြင်ခဲ့ဘူးသလားလို့ဆိုရှင်နာတကသေနာဖြေတယ်နာဟိမာရကမမြင်ဘူးပါဘူးတဲ့ဘုရားကိုသူကိုယ်တိုင်မမြင်ခဲ့ဘူးပါဘူးတဲ့မမြင်ခဲ့ဘူးလို့ဖြေတဲ့အခါကျထပ်မေးတယ်ရှင်ဘုရားမမြင်ခဲ့ဘူးဆိုရင်ရှင်ဘုရားဆရာတွေရောဘုရားကိုမြင်ခဲ့ဘူးသလားသူရဲ့ဥပိ္ပဇေဆရာတွေကလည်းဘုရားပြိဋိဘံစံပြီးမှပြိဋိဘံစံပြီးနှစ်ပေါင်း900နိဗ္ဗာန်ခါကျမှပေါ်လာတဲ့ပုဂ္ဂိုလ်တွေကိုအဲ့တော့ဖြေတယ်အေးသူတို့လည်းမမြင်ဘူးပါဘူးတဲ့သူကိုယ်တိုင်လည်းမမြင်ဘူးသူဆရာတွေကလည်းဘုရားကိုမမြင်ဘူးမတွေ့ဘူးအဲ့လိုဆိုလို့ရှိရင်တေနဟိနတ္ထိဗုဒ္ဓောမမြင်ဘူးဆိုလို့ရှိရင်ဘုရားမရှိဘူးပေါ့တဲ့ဒီလိုပြောတဲ့စကားမျိုးသူကကပ်ပြီးတော့မေးတဲ့ပုံစံမျိုးတော့လောကမှာမြင်ဘူးမှရှိတယ်လို့ပြောလို့ရတာမှမဟုတ်တာမမြင်ဘူးတဲ့ရှိတယ်မမွေးခင်ကကိုယ့်အဖေကိုမြင်ဘူးကြလို့လားနော်မမွေးခင်ကဘယ်သူမှမြင်ဘူးတာမဟုတ်အမေလည်းမမြင်ဘူးအဖေလည်းမမြင်ဘူးမွေးလာပြီးတော့မှဒါအမေဒါအဖေဆိုပြီးမှတ်သားချသူတို့ကိုအဲ့တော့ဗုဒ္ဓဆိုတာကိုကိုယ်တိုင်လည်းမမြင်ခဲ့ဘူးကိုရောဆရာတွေကလည်းမမြင်ခဲ့ဘူးဆိုရင်ဒီလိုဆိုရင်ဗုဒ္ဓမရှိဘူးပေါ့လို့ဒီလိုပြောတာအဲ့တော့ရှင်နာဂသေနာသူ့ကိုပြန်ပြီးတော့မေးခွန်းထုတ်တယ်ကိမ္ပနမဟာရာဇဟိမဝတိဥဟာနတိတရားဒိဋ္ဌဟိမန္တာမှာအဲ့ဒီခေတ်တုန်းကဥဟာဆိုတဲ့မြစ်ကြီးရှိတယ်ဒီမြစ်ကတခြားနေရာမှာတော့မတွေ့ဘူးအခုဝိလိနာပညာမှာသာလေဥဟာလို့မြည်ရတဲ့မြစ်ရှိဟိမန္တာတောင်ပေါ်မှာဒါကတော့တောင်ကြားမြစ်ဆိုတာရှိနေတာဗမာပြည်မှာလည်းမြစ်တွေအများရှိတာပဲလေဒုဋ္ဌဝတီမြစ်တို့ဘာလို့ဆိုတာတချို့လူတွေမြင်မှုချင်မှမြင်မှုမဲကောင်းမြစ်တို့မြစ်တွေဆိုတာတော့ရှိတာသီပေါမြို့နယ်နေတဲ့လူတွေကသီပေါမြို့နာကပ်ပြီးတော့ဒုဋ္ဌဝတီမြစ်ကစီးသွားတာစီးသွားတော့သီပေါမြို့ကလူတွေကတော့ဒုဋ္ဌဝတီမြစ်ကမ်းမှာနေချတော့ဒီမြစ်ကိုသိကြတယ်ဝေးလံတဲ့ဒေသပုဂ္ဂိုလ်တွေကတော့ဒီမြစ်ကိုသိမှာအဲ့တော့ဟိမန္တာတောင်ဆိုတာလူသူရောက်ပေါက်နေတဲ့နေရာမှာမိရိဏမင်းကြီးကလည်းဟိမန္တာတောင်နှစ်ဆက်ဆက်အကုန်သူရောက်ဖို့မဟုတ်ဘူးအဲ့ဒါကြောင့်မို့ဟိမန္တာတောင်ကသမိုင်းသဘောအရဟိမန္တာတောင်မှာဥဟာဆိုတဲ့မြစ်ရှိတယ်မြန်မာပြည်မှာတောင်မှပဲမေခမေလိခဆိုတဲ့အေယဝတီရဲ့အစမြစ်တွေဟာမရောက်ဘူးတဲ့လူကြတော့ထူးဆန်းတယ်အဲ့မေခမေလိခရဲ့အထက်မှာတခါရှိသေးတယ်မူလာရှိတီဆိုတာရှိသေးတယ်နော်ပုဒ္ဒအုပ်ပဲမူလာရှိတီဘုန်းကြီးတို့တောင်မနစ်ကမှမြင်ဘူးတဲ့အဲ့ဒီမြစ်ကိုမူလာရှိတီကနေပြီးတော့စီးလာအဲ့တော့ကိုပြောင်ဖူးတဲ့နေရာဆိုရင်တော့မြင်ဘူးဖို့ဆိုတာမတမခိုင်းဟိမန္တာမှာဥဟာဆိုတဲ့မြစ်ရှိတယ်ဥဟာမြစ်ကိုသင်မင်းကြီးမြင်ဘူးလားလို့ဆိုမမြင်ဘူးပါဘူးတဲ့သင်မင်းကြီးရဲ့ဖခမည်းတော်ရောအဲ့ဒီမြစ်ကိုမြင်ဘူးသလားဆိုဖခမည်းတော်လည်းမြင်ဘူးတယ်လို့ပြောဘူးတဲ့ဒီလိုဆိုရင်ဥဟာမြစ်ဆိုတာမရှိဘူးပေါ့တချို့ကိစ္စတွေကြတော့စကားကတ်လို့ရှိရင်အကတ်နဲ့ပဲပြန်မေးရတယ်သူကနော်ကတ်တဲ့စကားနဲ့ပဲပြန်မေးရတယ်အနုဘုဆိုလို့ရှိရင်ပြဿနာမပြေတတ်ဘူးပေါ့ဒါဖြေတဲ့နေရာမှာစိကံဟော
လိမ္မာကျွမ်းကျင်မှုလို့ဆိုလို့ရှင်နာဂသေနာကမေခွန်းအဖြစ်ထုတ်တဲ့နေရာမှာလိမ္မာကျွမ်းကျင်တော့မိလိန်နာမင်းကြီးကိုပြန်ပြီးတော့သူကမေခွန်းတွေပြန်ထုတ်တယ်ပြန်ထုတ်တော့ဒီလိုဆိုလို့ရှိရင်သင်မင်းကြီးကိုယ်တိုင်လည်းဥဟာမြစ်ကိုမမြင်ဘူးဟိမန္တတောင်ကဥဟာမြစ်ကိုမမြင်ဘူးသင်မင်းကြီးရဲ့ခမည်းတော်ကြီးကလည်းမမြင်ဘူးဆိုတော့ဟိမန္တတောင်မှာဥဟာမြစ်မရှိဘူးပေါ့မမြင်ဘူးရင်မရှိဘူးပေါ့လို့ဒီလိုမှတ်ချက်ဆွဲလိုက်တဲ့အခါကျတော့ဘာပြောတော့ဆိုရှိတယ်ပေါ့တဲ့အရှင်ဗျာဘာလို့လို့ဆိုရင်ဥဟာမြစ်အကြောင်းကိုရေးသားပြီးပြောဆိုထားတာတွေရှိတာကိုဥဟာမြစ်ရှိတာပေါ့တဲ့တပည့်တော်ကိုယ်တိုင်မမြင်ဘူးဆိုလဲတပည့်တော်ရဲ့ခမည်းတော်ကြီးမမြင်ဘူးတော့လဲဥဟာမြစ်ဆိုတာရှိတယ်နော်မမြင်ဘူးတာမမြင်ဘူးတာနဲ့ဆိုင်မဆိုင်တာရှိမရှိကလူကအကုန်လုံးလိုက်ပြီးမြင်ရတာမြင်ဘူးတာမှမဟုတ်တာတော့မမြင်ဘူးလို့မရှိဘူးဆိုတဲ့ပုံစံမျိုးနဲ့ပြောတဲ့အခါကျတော့လိမ္မာပတ္တဆိုမေခွန်းနေပြန်ပြီးတော့မေးတဲ့အခါမှာသူအဖြေပေးပြီးသားဖြစ်သွားဥဟာမြစ်ဆိုတာရှိတယ်ဆိုတော့ရှင်နာဂသေနာဒီတိုင်းပဲပေါ့တဲ့ငါလည်းမမြင်ဘူးငါရဲ့ဆရာတွေလည်းမမြင်ဘူးဒါပေမဲ့လို့ဗုဒ္ဓဆိုတာရှိတယ်ဒီလိုပြန်ပြီးတော့သူကဖြေလိုက်တာပေါ့နော်အဲ့တော့ဖြေဆိုမှုနဲ့ပတ်သက်ပြီးတော့လိမ္မာကျွမ်းကျင်မှုသင်ကြားပို့ချပေးတဲ့သဘောပဲမိလိန်နာမင်းရဲ့မိဂွန်ဟာရုတ်တရက်ဆိုရင်ကြောင်သွားနိုင်တယ်ပေါ့ဘုရားရှိလားမရှိလားဆိုတဲ့မိဂွန်ဟာမမြင်ဘူးရင်မရှိဘူးဆိုတဲ့ conclusion ကိုဆွဲမဲ့သဘောသူကလောက်တာလောကကြီးမှာမမြင်ဘူးပဲနဲ့ရှိနေတာတွေအများကြီးပဲပင်လယ်ထဲမှာအလွန်ထူးဆန်းတဲ့သတ္တဝါတွေနော်မမြင်ဘူးတောထဲမှာအလွန်ထူးဆန်းတဲ့သတ္တဝါတွေမြင်ဘူးကြတာမဟုတ်သို့သောတစားနဲ့လောကမှာထူးခြားတဲ့အရာတွေဟာစူးစမ်းလေ့လာသူတွေကဒီကနေ့ခေတ်တော့ကင်မရာတွေနဲ့ရုပ်ပုံလွှာတွေမှတ်တမ်းတင်ပြီးတော့ပြတဲ့အခါမှာတော်တော်များများလူတွေဟာသိရှိလာကြတယ်မြင်ဘူးလာကြတယ်အစစ်ကိုမမြင်ဘူးတော့လည်းပဲပုံကိုမြင်ဘူးလာကြတယ်အဲ့ဒါလိုပဲလောကမှာမမြင်ဘူးတာနဲ့မရှိဘူးလို့ပြောလို့မရဘူးလို့သူတို့ဆိုလို့တယ်ဒါနဲ့ပတ်သက်ပြီးတော့ conclusion ဆွဲတာမျိုးတွေရှိတတ်သေးတယ်တေဝိသတုံမှာမြတ်စွာဘုရားကဗြဟ္မဏိကိုမေးတယ်သူတို့ကဗြဟ္မဏိရဲ့ဥတီချက်ကဗြဟ္မပြည်ပဲဖြစ်တယ်ပေါ့ဗြဟ္မပြည်ရောက်ဖို့သူတို့ဟာအကျင့်တွေကိုကျင့်ကြတယ်တချို့ကလည်း sacrifice လုပ်တယ်ရစ်ပူဇော်တဲ့အလုပ်တွေလုပ်ပြီးတော့ဗြဟ္မပြည်ကိုရောက်ဖို့ဆိုပြီးလုပ်ကြအဲ့ဒီမှာမြတ်စွာဘုရားသူတို့မေးတယ်နေပါဦးမင်းတို့ဗြဟ္မာကိုမြင်ဘူးသလားလို့ဆိုမမြင်ဘူးမင်းတို့မမြင်ဘူးရင်မင်းတို့ရဲ့ဆရာတွေရောမြင်ဘူးလားမမြင်ဘူးဆရာတွေရောဗြဟ္မာကိုမြင်ဘူးတယ်လို့ပြောသလားမြင်ဘူးတယ်လို့ပြောတာမချဝိရကျမ်းတွေကိုပထမဦးဆုံးတီထွင်ရေးသားတဲ့ယသိဆရာကြီးတွေရောဗြဟ္မာကိုမြင်ဘူးသလားမြင်ဘူးတယ်လို့မျိုးဒါဖြင့်မမြင်တို့ဟာမမြင်ဘူးပဲနဲ့ရမ်းတမ်းပြီးတော့ဗြဟ္မပြည်ကိုသွားဖို့ကြိုးစားနေတာဟာလွဲမှားနေတယ်လို့မြတ်စွာဘုရားအဲ့လိုတေဝိသတုံးမှာလူဟောတာရှိတယ်နော်ဥပမာမဲ့အဆောက်အဦတစ်ခုမဆောက်သေးခင်ကနေပြီးတော့လှေကားလှုပ်ထားတာနဲ့အလားတရာတူတယ်အဆောက်အဦကဘယ်နဲ့ထပ်မှလည်းမသိဘူးလှေကားအရင်လှုပ်တာ
bē sawu depo legama lemdi bene lota. Era lo be Pyamapi Chong Pyo Piro, Pyama Sura le Twira Mo, Pyamapi Twate, Pyama Chong Buduma le Mati Bene. Akulu Pyamapi depo so be Josa Nejara, Luema Nera de Kube. Digni Kemale Senajili. Gong a bone, heavens of you, gods, Payada kings of you. Gong a bone up, Payada kings of you. Yemure do shit. Don't have a member. When you move in it, Gong a bone up, Payada kings of you. Double choose honest. Did you make a move? No? I don't yes of Yaro. Piabure. Naga, Pyama le Mimbure Pyama pi Yao Chong Diago le Mien, Eddie Pyamareha, Pelu Kudo Lokelu, Pyama Pite, Suraule Tire, Eddie Pyamabio, Yao Chen and Joe, Pelu Lower Sura, Matire, look. Tiusa Doma, Erelo. Ero Logama, when you move in and lonely that it, Miyaji she there, so. 3 ထားစရာတိုးတော့မရှိဘူးလို့ပြောတာမဟုတ်မရှိဘူးလို့ပြောတာအဲ့တော့သူကမမြင်ဘူးရင်မရှိဘူးလို့ပြောမယ်ဆိုရင်လွဲမှားတယ်လို့သူတို့ဆိုလို့တယ်နော်မမြင်ဘူးတာနဲ့မရှိတာနဲ့တခြားစီလေရှိတော့ရှိတယ်မြင်နေမှမြင်ဘူးမှာပေါ့လောကမှာမစားဘူးတဲ့အစာတွေရှိတယ်မရောက်ဘူးတဲ့အရာတွေရှိတယ်မတွေ့ဘူးမကြုံဘူးတာတွေရှိတယ်Todo, come mi bude, loca jima mashivu lo piolo miavu lo sure. Yasavia so much ago. Hobiata. Eri lanya on dime. Yasavia sura, Buddha sura, Shikere sura. Yemudi pisi, Mamudi pisi. She de sura of Upamadicunet the deep yaga. Or dignity came out. Tide te chara rene tati piano yabiano paro say history ke Buddha tamai thauthari shi tamai thauthari ko chi bi shi ke de so do pyo thot tu we Myanmar nainga ma Myanmar asa takaung ka so pi do yin dong ka soyo pyu ke ja le Takaung ha myo pya yi phit khetတယ်ဆိုတာတိုးတော့သမိုင်းဆရာတချို့ကအထောက်အထားမပြနိုင်တော့မယုံကြည်ကြဘူးအခုနောက်ပိုင်းရောက်တဲ့အခါကျတော့တကောင်းဟာလည်းပဲပြူလူမျိုးတွေရဲ့တစ်ချိန်တုန်းကချီးပွားတိုးတက်သွားတဲ့မြို့ပြဒေသဆိုတာထောက်ထားတွေတွေ့ထားပြီထောက်ထားတွေတွေ့ထားထောက်ထားမတွေ့တဲ့နေရာတွေကိုသူတို့ကလက်မခံကြထို့တူပဲတကောင်းကပြူဟလင်းကပြူအလကပ္ပပြူဆိုပြီးတော့ပြူလူမျိုးတွေရဲ့သမိုင်းဟာမြန်မာရာဇဝင်တွေထဲမှာရှိတယ်သို့တော့ပြည်ကြီးတွေကတူးဖော်တဲ့အထောက်ထားတွေမတွေ့ခင်ကတော့ဒါဟာလောက်ကျန်ဇလန်းတွေလိုပဲယူဆကြတယ်ဒီကနေ့ခေတ်တော့အထောက်ထားတွေတွေ့လာတဲ့အခါကျတော့တကယ်ပဲရှိခဲ့တယ်ဆိုတာကိုလက်ခံလာကြပြန်တယ်နော်အဲ့တော့ရှိမရှိဆိုတာဟာတွေ့ဘူးတာနဲ့မတွေ့ဘူးတာဒါနဲ့ပြောလို့မရဘူးတချို့မြန်မာသမိုင်းဆရာတွေကတော့ကြောက်စာရှိမှအမှန်လို့ကြောက်စာမရှိရင်တော့ပုံပြင်မယ်လို့ဒီလိုသို့တော့ကြောက်စာထဲမှာလောကကြီးမှာတကယ်ဖြစ်ဖြစ်ပြီးကြောက်စာပေါ်မရေးတာတွေကများတယ်လေအဲကြောက်စာထဲမပါဘူးဆိုတာနဲ့လည်းမရှိဘူးလို့ပြောလို့မရဘူးအထောက်ထားမရှိဘူးဆိုတာနဲ့လည်းမဟုတ်ဘူးလို့ပြောလို့မရဘူးအထောက်ထားဆိုတာရှိချင်မှလည်းရှိတယ်ပေါ့လူတိုင်းဟာထောက်ထားဆိုတာရှိဒီကနေ့ဖြစ်ပြနေတဲ့အကြောင်းအရာတွေဟာအလုံးဟာထောက်ထားမှတ်တမ်းဆိုတာရှိချင်မှရှိသို့တော်လည်းတကယ်ဖြစ်ပြခဲ့တယ်ဆိုတာတွေကအများကြီးပဲရှိတယ်
တချိန်တော့ပြောခဲ့ကြတယ်သတင်းစာများသည့်သမိုင်းကိုပြောနေကြသည်သတင်းစာပြောတဲ့သမိုင်းဟာအမှန်တရားလားအမှားလားဆိုတာခဏခေတ်ကလူတွေဆုံးဖြတ်နိုင်စွာရှိတယ်သတင်းစာတွေပါတာနဲ့အမှန်လို့လည်းပြောလို့ရမှာမရဘူးအဲ့တော့အထောက်ထားဆိုတာလေးနဲ့လေအမှန်လို့ပြောလို့မရဘူးလေတော့ရှိခဲ့တာမရှိခဲ့တာဆိုတာတွေဟာဒါတွေနဲ့မဆိုင်ဘူးကြည်ကြည်ပြတ်ပြတ်စဉ်းစားတတ်ဖို့အတွက်ခုလိုရှင်းပြကြတာနော်အဲ့တော့မြတ်စွာဘုရားရှိမရှိဆိုတာကြတော့ historical ဗုဒ္ဓမြတ်စွာဘုရားဖွားတော်မူတဲ့ဆိုတဲ့နေရာဘုရားပြိဋိဘံစပြီးနှစ်ပေါင်း200ကျော်မှပေါ်တဲ့အတောကမင်းကြီးကကြောက်တိုက်နေစိုက်ပြီးတော့သတ်မှတ်ထားတယ်ဘယ်နေရာမှာဘုရားဖွားလဲဘယ်နေရာမှာဘုရားဖြစ်သူရောက်တယ်တရားကျင့်တယ်ဘယ်နေရာမှာတရားဥဟောတယ်ဘယ်နေရာမှာခေါင်းချတယ်ပြိဋိဘံဆံသွားတယ်ဆိုတာအထောက်ထားတွေတူးဖော်လိုက်တဲ့အခါကျတော့လေတကယ်ပဲတွေးရှိနေကြတကယ်ပဲတွေးရှိတာတဲ့အခါကျတော့လက်ခံမြန်မာနိုင်ငံမှာလည်းပဲတရိခိတ္တရာဒုတ္တဘောင်တို့ပန်ထွာဘယေမတို့အကြောင်းတွေကိုရှင်းတော့ပုံမြင်လို့အောင်မေးကြတယ်သို့တော်အဲ့ဒီဒေသမှာသမိုင်းထောက်ထားတွေ historical site မှာတူးဖော်လိုက်တဲ့အခါကျတော့မောင်ကန်ကုန်းတို့ဘာတို့ကနေပြီးတူးဖော်လို့ရရှိတဲ့အချက်လက်ထောက်ထားတွေနဲ့တကယ်ပဲရှိခဲ့တယ်ဆိုတာကိုအခုချိန်မှာလက်ခံလာကြပါဗျလက်ခံလာကြအဲ့တော့ဆိုလိုတာကမြင်ဘူးတာနဲ့မမြင်ဘူးတာအထောက်ထားရှိတာနဲ့မရှိတာနဲ့ဖော်ပြထားတဲ့အကြောင်းအရာတစ်ခုဟာမရှိဘူးမမှန်ဘူးလို့တစ်ထစ်ချက်ပြောလို့မရဘူးဆိုတာသမိုင်းကိုလေ့လာတဲ့အခါတတိချက်เสียပေါ့တတိချက်เสียဘယ်ရာပဲဖြစ်ဖြစ်အစွန်းမရောက်သင့်ဘူးပေါ့အစွန်းမရောက်သင့်ဘူးတစ်ချိန်တော့ဖြစ်ပျက်ခဲ့တဲ့အရာတွေဟာတကယ်ဖြစ်ပျက်ခဲ့တဲ့အရာတွေဖြစ်နိုင်တယ်ပေါ့လူသမိုင်းဆိုတာအလွန်ရှည်လျားတယ်နောက်ဆုံးမြန်မာနိုင်ငံသမိုင်းတွေပဲလဲအလွန်ရှည်လျားတဲ့အနေအထားမျိုးရှိတယ်ပေါ့အဲ့တော့မိလိန်နာမင်းကြီးကမမြင်ဘူးရင်မရှိဘူးဆိုတဲ့စကားမျိုးနဲ့ပြောပြီးတော့ရှင်နာဂသေနာကိုမေခွန်းထုတ်တဲ့အခါမှာရှင်နာဂသေနာမမြင်ဘူးပဲနဲ့ရှိတယ်လို့ပြောတဲ့အရာတွေကိုထောက်ပြတယ်အဲ့လိုထောက်ပြလိုက်တဲ့အခါကျတော့နောက်ဆုံးမှသူလက်ခံလိုက်ရတယ်ဆိုတဲ့ပဲရောက်သွားဒါက50ခုမြောက်မေခွန်းနဲ့အဖြစ်နောက်တစ်ခုကတော့50ခုမြောက်မေခွန်းကြတော့ဘာလို့ဆိုဖះနဲ့ပဲဆက်လာပြန်တယ်ဗုဒ္ဓတ္တအနုတ္တရဘာဝတဲ့မြတ်စွာဘုရားဟာအမြတ်ဆုံးလို့ဆိုတာနဲ့ပတ်သက်ပြီးတော့မေခွန်းမေးတယ်သူအရှင်ဘုရားဗုဒ္ဓဟာအမြတ်ဆုံးလားဒီမေခွန်းမေးတယ်ဗုဒ္ဓဟာအလုံးတဲ့သူ့တဲ့တာတဲ့လူမရှိအမြတ်ဆုံးလားလောကမှာလောကသားတို့အတွက်အမြတ်ဆုံးလားအနုတ္တရဆိုတဲ့စကားလုံးကသူကနာဥတ္တရသူ့တဲ့သာသူမရှိဆိုတဲ့ပဲတာလွန်တဲ့ပုဂ္ဂိုလ်မရှိဘူးတာလွန်တဲ့ပုဂ္ဂိုလ်မရှိတော့သူဟာအမြတ်ဆုံးပုဂ္ဂိုလ်အမြင့်ဆုံးပုဂ္ဂိုလ်လို့ဆိုလို့အဲ့တော့ဗုဒ္ဓဟာအမြတ်ဆုံးလားဆိုမေခွန်းမေးတော့ရှင်နာဂသေနာဟုတ်တာပေါ့တဲ့ဗုဒ္ဓဟာအမြတ်ဆုံးပဲမှန်ပါတယ်ဗုဒ္ဓဟာအမြတ်ဆုံးဆိုတာအဲ့ဒီမှာသူကဆက်ပြီးတော့ပြောတာအရှင်ဘုရားတဲ့မမြင်ဘူးတဲ့ဗုဒ္ဓကိုအဲ့ဒီဗုဒ္ဓဟာအမြတ်ဆုံးလို့အရှင်ဘုရားဘယ်လိုပြောနိုင်တာတုံးတဲ့ကိုမှမမြင်ဘူးလားမမြင်ဘူးတဲ့ပုဂ္ဂိုလ်ဟာဘယ်လိုလုပ်ပြီးထိတ်တန်းပုဂ္ဂိုလ်လို့ပြောနိုင်ပြန်တာတုံးဆိုစကားကပ်ပြီးတော့မေးပြန်တာနော်ကိုမှမမြင်ဘူးလားမမြင်ဘူးတဲ့ပုဂ္ဂိုလ်ကိုအမြတ်ဆုံးလို့ဘာကြောင့်ပြောနိုင်တာတုံးဆိုဒီနေရာမှာလဲ
ရှင်နာဂသေနာကလိမ္မာပတ်နတ်စွာဖြေတယ်ကဲတခုပြောမယ်တဲ့စဉ်းစားပါဟိုးမြောက်အယမနေတဲ့ပုဂ္ဂိုလ်ဟိမဝန္တာတောင်ဘက်ကပုဂ္ဂိုလ်တွေဆိုတာမြမပြေမှာလည်းပဲဟုတ်အညာသားတွေလို့ပြောပါဆိုနော်ဟုတ်အညာဒေသမှာနေတဲ့ပုဂ္ဂိုလ်တွေသူတို့ဟာပင်လယ်ကြီးကိုမြင်ဘူးသလားဘုန်းကြီးတို့တော့တော်ကြီးမှပင်လယ်မြင်ဘူးတာနော်အညာသားတွေပဲပင်လယ်မြင်ဘူးမလဲတချို့ဆိုမြင်မရှိရင်ချောင်းမြင်ခေါ်တဲ့လူတွေရှိသေးတယ်လေနော်မမြင်ဘူးမူးမြစ်ထင်ဆိုတာမြန်မာစကားလည်းရှိတယ်မြစ်ကြီးကြီးမမြင်ဘူးရင်သေးသေးလေးမြစ်ကြီးလို့ထင်နေတယ်အဲ့တော့ပင်လယ်သမုဒ္ဒရာကြီးကိုမြင်ဘူးသလားတဲ့မမြင်ဘူးတဲ့ပုဂ္ဂိုလ်တွေဟာသူတို့ဟာပင်လယ်သမုဒ္ဒရာကြီးဆိုတာအလွန်ကြီးမားတယ်အလွန်ကြီးမားတယ်အလွန်နက်တယ်ထောက်တရားမရှိတော့အောင်နက်တယ်လို့ဆိုတယ်အဲ့ဒီပုဂ္ဂိုလ်တွေဟာပင်လယ်မမြင်ဘူးပဲနဲ့ပင်လယ်ဆိုတာအလွန်နက်တယ်ထောက်တရားမရှိဘူးသိပ်ပြီးတော့ကျေပြတ်တယ်လို့ပြီးတော့အဲ့ဒီပင်လယ်ဆိုတဲ့ရေပြင်ကျယ်ကြီးတဲ့ကိုမြစ်ချောင်းအင်းအိုင်တွေကစီးသွားတဲ့မြစ်ရည်တွေအားလုံးဟာပင်လယ်ထဲကိုရောက်သွားကြတယ်မြန်မာပြည်မှာဆိုရင်အေယာဝတီကစီးတဲ့မြေပဲဖြစ်ဖြစ်ရေပဲဖြစ်ဖြစ်ဒုဋ္ဌဝတီသံဃာဝတီဇောကြီးပေါင်းလောင်ကစီးတဲ့ရေတွေပဲဖြစ်စီအားလုံးဟာပင်လယ်ထဲစီးဝင်သွားတယ်အိန္ဒိယနိုင်ငံမှာဆိုခေင်္ဂါယမုနာအစီရဝတီတရဘူမဟီဆိုတဲ့မြစ်ကြီး၅သွယ်ကစီးဆင်းလာတဲ့ရေတွေအားလုံးဟာပင်လယ်ထဲစီးဝင်သွားကြတာကြီးပဲတဲ့အဲ့ဒါလို့ပင်လယ်ထဲစီးဝင်သွားလို့ပင်လယ်ကြီးဟာနော်ပြည့်ရှံသွားတယ်မြစ်တွေအလုံးကစီးဆင်းနေလို့ပင်လယ်ကြီးကမဆန်ဘူးပြည့်ရှံသွားတယ်ဆိုတာလည်းမရှိဘူးမဝင်လို့ပင်လယ်ကြီးဟာရေတွေခမ်းသွားတယ်ဆိုတာလည်းမရှိဘူးတဲ့နော်ရေတွေခမ်းသွားတယ်ဆိုတာမရှိဘူးအဲ့ဒီလိုရေတွေခမ်းသွားတယ်ဆိုတာရှိနိုင်သလားလို့ဆိုအဲ့ဒီလိုရေတွေခမ်းသွားတာမရှိတာပင်လယ်မမြင်ဘူးပဲနဲ့သိနိုင်သလားမသိနိုင်ဘူးလားဆိုဒီမေကုံကိုသူပြန်မေးလိုက်တယ်မိလိန်နာမင်းကြီးကိုပြန်မေးတော့အရှင်ဘုရားသိနိုင်ပါတယ်ပင်လယ်တော့မမြင်ဘူးဒါပေမဲ့ပင်လယ်ကြီးဟာအလွန်ကျယ်ပြန့်တယ်အလွန်နဲ့ရှိုင်းတယ်အလုံးရည်တွေစီးဝင်တယ်ဆိုတာတွေကိုမမြင်ဘူးပဲလို့သိလို့ရပါတယ်သိနိုင်ပါတယ်ဆိုတော့ဘုရင်ကြီးကအဲ့ဒါလို့ဖြေတဲ့အခါရှင်နာဂသေနာပြောတယ်ဒီတိုင်းပဲတဲ့မြတ်စွာဘုရားရဲ့တပည့်တာဝကတွေဟာအလုံးကိုကြီးကျယ်တဲ့ဘုံတကုတ်တိသောအနုဘောကြီးကြတဲ့တပည့်တာဝကမြောက်များစွာနော်အဲ့ဒီတပည့်တာဝကမြောက်များစွာပြိဋိဘံစံသွားတဲ့ဘုံတကုတ်အလွန်ကြီးတဲ့မြတ်ဗုဒ္ဓရဲ့တပည့်တာဝကတွေကိုကြည့်ပြီးတော့မြတ်စွာဘုရားဟာအဲ့ဒီဘုံတကုတ်အကြီးဆုံးဆိုတဲ့ပုဂ္ဂိုလ်တဲ့မြင့်မြတ်တယ်ဆိုတာဟာသိလို့ရပါတယ်လို့ဆိုလိုတာတပည့်ကိုကြည့်ပြီးတော့မြတ်စွာဘုရားရဲ့ကြီးကျယ်မြင့်မြတ်မှုကိုသိလို့ရတယ်လို့သူတို့ဆိုလိုတာသူတပည့်တောင်ဒီလောက်တကိုးကြီးနေမှာတော့မြတ်စွာဘုရားဘယ်လောက်တကိုးကြီးမလဲဆိုတော့သိနိုင်စွာရှိတယ်ပေါ့အဲ့ဒီလိုဒီဥပမာနဲ့ဖြေလိုက်တဲ့အခါကျတော့မိလိန်နာမင်းကြီးကလက်ခံသွားပြန်တယ်ပေါ့နော်အဲ့တော့နောက်တစ်ခါမေကွန်းတစ်ခုထပ်မေးပြန်တယ်52ခုမြောက်မေကွန်းကြတော့ဗုဒ္ဓအနုတ္တရဘာဝသာနနာသိနိုင်တဲ့မေကွန်းနဲ့ပါနဲ့မေးတာဒါကြတော့အရှင်ဘုရားတဲ့မြတ်စွာဘုရားအမြတ်ဆုံးဆိုတာသိနိုင်သလားသိနိုင်သလားခုနတော့ကမြတ်စွာဘုရားအမြတ်ဆုံးဆိုတာဘယ်လိုထောက်ထားပြမလဲဆိုတဲ့မိဂုံမျိုးအခုကကြတော့အဲ့ဒီဗုဒ္ဓအမြတ်ဆုံးဆိုတာသိ
သိနိုင်တဲ့နည်းလမ်းရှိသလားလို့ဆိုရှိတယ်တဲ့မြတ်ဆုံးဆိုတာသိလို့ရတယ်ပေါ့ဘာနဲ့ထောက်ထားပြုတ်ပြီးတော့သိလဲဆိုဒီနေရာမှာသမိုင်းကြောင်းနဲ့ဖြေတယ်ရှင်နာဂသေနာရှင်မင်းကြီးတဲ့ရှေးတုန်းကတိတ်တမထေဆိုတဲ့ကျမ်းပြုဆရာကြီးရှိခဲ့ဘူးတဲ့သာသနာမှာဆိုလို့ရှိရင်ဥပမာမဲ့ရှင်မဘုရကောသတို့ထေရကျမ်းတွေရေးသားပြည့်စုံခဲ့တယ်အရှင်ဓမ္မပါဠတို့တိဃကျမ်းတွေထေရကျမ်းတွေရေးသားပြည့်စုံခဲ့တယ်အဲ့ဒါလို့သူတို့ရေးသားပြည့်စုံခဲ့တာတွေဟာသူတို့ကိုမမိလိုက်တော့လေသူတို့ရေးထားတဲ့စာတွေကိုကနေတဆင့်သူတို့သိနိုင်တကယ်သိတယ်ဆိုပါစို့အခုကျန်စစ်မင်းကြီးဆိုတော့မမြင်လိုက်ကြဘူးကျန်စစ်သားမမြင်ဘူးသို့တော့သူတည်ထားတဲ့ဘုရားပထိုးတွေပကံမရှိသည့်အတွက်ကြောင့်သူတည်ခဲ့တဲ့ဘုရားပထိုးတွေကိုကြည့်ပြီးတော့သူ့ကိုသိနိုင်ကြတယ်အနောထမင်းကြီးဆိုတာရှိတယ်ဆိုတာလဲအနောထမင်းကြီးရဲ့ကုသိုလ်ကောင်းမှုဖြစ်တဲ့စေတီပထိုးတွေကိုကြည့်ပြီးတော့သိနိုင်ကြပကံခေတ်ကကြီးကျယ်ထင်ရှားမှုတွေတိုးတက်မြင့်မားမှုတွေကိုပကံရဲ့ယဉ်ကျေးမှုကိုကြည့်တော့အဖြစ်ထိုမင်းတို့ရဲ့တိုးတက်ကြီးပွားမှုတွေကိုသိနိုင်ကြတယ်ပေါ့ထို့တူပဲဒီဥပမာမျိုးပဲတိတ်တမထေဆိုတဲ့အဲ့ဒီခေတ်ကထင်ရှားတဲ့ကျမ်းပြုဆရာတော်ကြီးရှိတယ်အဲ့ဒီကျမ်းပြုဆရာတော်ကြီးဟာနှစ်ပေါင်းများစွာကြာခဲ့ပြီသူဟာပြန်လွန်တော်မူသွားတာနှစ်ပေါင်းများစွာကြာခဲ့ပြီပေါ့အဲ့ဒီလိုနှစ်ပေါင်းများစွာကြာလွန်သွားတဲ့တိတ်တမထေကြီးကိုဘယ်လိုလုပ်သိနိုင်တော့ဆိုတော့ဘယ်လိုလုပ်ပြီးတော့သိနိုင်တော့နဲ့ဆိုတော့မိလိုက်တာမင်းကြီးကဖြေတယ်သူရေးခဲ့တဲ့ကျမ်းတွေကြည့်ပြီးတော့သူရှိခဲ့တယ်ဆိုတာသိရပါတယ်ဟောသူ့ရဲ့ခြေရလက်ရကြည့်ပြီးတော့သိတယ်လေဒီနောထမင်းကြီးတည်ထားတဲ့ဘုရားကိုကြည့်ပြီးနောထမင်းကြီးရှိတယ်ဆိုတာသိခဲ့ရတယ်ဘုရင်တော်မင်းတရားကြီးတည်ခဲ့တဲ့ဘုရားကိုကြည့်ပြီးဘုရင်တော်မင်းကြီးဆိုတာရှိတယ်ဆိုတာသိရဒီရန်ကုန်မြို့ဆိုတာလေအလောင်းဘုရားဦးအောင်စီရငကိုယ်တော်ကတကုံလို့ခေါ်တဲ့ဒေသစစ်ပွဲတွေပြည်ငြိမ်းသွားတဲ့အခါမှာသူရန်ကုန်လို့သမုတ်သွားတယ်သူပြောသွားတဲ့ဒီဒေသကိုကြည့်ပြီးဟောအလောင်းမင်းတရားဦးအောင်စီရရှိတယ်ဆိုတာလေဟောသိချပြတယ်အဲ့ဒါလိုပဲသူရေးခဲ့တဲ့စာအုပ်တွေနဲ့သူ့ကိုသိလို့ရပါတယ်ဒါသိနိုင်တဲ့နည်းလမ်းတစ်ခုပြောအဲ့တော့ရှင်နာဂသေနာဖြေတယ်ဒီအတိုင်းပဲမင်းကြီးတဲ့မြတ်စွာဘုရားရဲ့မြင့်မြတ်မှုကိုဘယ်လိုလုပ်သိရတော့ဆိုလို့ရှိရင်ယောဓမ္မံပတ္တိသောဘဂဝန္တံပတ္တိမြတ်စွာဘုရားဟောကြားဆုံးမခဲ့တဲ့တရားတွေကိုတွေ့ရလို့ရှိရင်မြတ်စွာဘုရားကိုတွေ့ရတယ်လို့ပဲမြတ်စွာဘုရားကိုသိနိုင်တာမြတ်စွာဘုရားဟောခဲ့တဲ့တရားတွေကိုကြည့်ပြီးတော့ဘုရားကိုသိလို့ရတယ်ပေါ့ဓမ္မောဟိမဟာရာဇဘဂဝတာဒေတိတောဓမ္မဆိုတာဘုရားကဟောခဲ့တာဒါကြောင့်မို့လို့ဘုရားရဲ့မြင့်မြတ်မှုဘုရားရဲ့ရှိခဲ့မှုကိုဒါသိနိုင်တဲ့နည်းလားဓမ္မအားဖြင့်မြတ်စွာဘုရားကိုသိရတယ်လို့သူဆိုလို့တယ်ဒီလိုခက်ခဲနေပြီးတော့စစ်မှန်တဲ့တရားဓမ္မတွေကိုသိရှိပြီးတော့အော်ဘုရားဆိုတဲ့ပုဂ္ဂိုလ်ဟာဒီလိုမြင့်မြတ်တဲ့ပုဂ္ဂိုလ်ပဲလို့တရားကနေတဆင့်ဘုရားကိုသိလို့ရတယ်လို့ဆိုတဲ့အကြောင်းရှင်နာဂသေနာရှင်းပြတာပဲဖြစ်တယ်ပေါ့တဲ့လို့ဆိုတယ်ပေါ့နော်ဓမ္မကနေပြီးတော့ဘုရားကိုသိရတယ်ဒါသိနိုင်တဲ့နည်းလမ်းပဲဆိုတော့မိနေနဲ့မင်းကြီးကလက်ခံသွားပြီးနောက်ထပ်မေခွန်းဆက်ပြီးတော့မေးပြန်တယ်53ခုမြောက်မေခွန်းဓမ္မဒိဋ္ဌာတရားကိုဘယ်လိုသိနိုင်သလဲ
တရားကိုဘယ်လိုသိနိုင်တယ်လဲဓမ္မောတရားဒိဋ္ဌောဆိုတဲ့နေရာမှာတိုက်ရိုက်မေးလိုက်တာရှင်နာဂတေနာအရှင်ဘုရားတရားကိုကိုယ်တိုင်မြင်ပြီးပြီလားဆိုမေးခွန်းမေးတယ်နော်အငိုက်ကိုမေးတဲ့သဘောမျိုးပဲသူကတရားတို့တရားမြတ်ရထားပြီးတရားကိုကိုရောသိသလားကိုရောသိဘူးသိထားသလားဆိုတခါတည်းကျတော့ယဟန်တော်တွေအနေနဲ့ကိုသိတဲ့တရားကိုပြောခွင့်မရှိတာရှိတယ်ပေါ့ဘာလို့မပြောရတာတုံးလို့ဆိုတဲ့အခါမှာရွယ်ချက်ကတော့မဟုတ်မတရားပြောတာမျိုးတွေလည်းမဖြစ်စေရဘူးတော့မမယွင်ပြောမိတာတွေလည်းမဖြစ်စေရဘူးနောက်တစ်ခုကတော့လူထင်ကြီးမှုတွေကိုဖြစ်ပေါ်စေတာတွေမဖြစ်စေရအောင်လို့ကိုယ်ကိုယ်တိုင်ထိုးရင်းသိတဲ့တရားမျိုးကိုဘယ်တော့မှငါသိတယ်ငါယဟန္တာငါတရားတွေအလုံးသိတယ်လို့ဒီလိုပြောဆိုတာမျိုးလုံးလေးလောက်တာမရှိကြဘူးသောတပန်ဖြစ်သွားရင်တောင်မှပဲသောတပန်ဟာသူကသူသောတပန်လို့ဘယ်တော့မှမကြေညာဘူးတဲ့စာထဲမှာပါတာအဲ့လိုပါတယ်နော်သောတပန်ပုဂ္ဂိုလ်ဟာတဲ့အသွင်သူ့ရဲ့စိတ်နေသဘောထားနှမျိုးရှိတယ်တဲ့နှမျိုးကပါတော့ဆိုသူသိတဲ့တရားကိုလူတိုင်းသိစေခြင်းနဲ့ဆန္ဒသူ့မှာပြင်းပြတယ်အာလုံးသူတရားသိသလိုကြံတဲ့လူတွေလည်းသိစေခြင်းတယ်ဒါသူ့ရဲ့ဆန္ဒတစ်ခုသို့သောသူဟာသောတပန်ဖြစ်သွားပြီဆိုတာကိုလူသိမှတအားဆိုတယ်ရွှေအိုးဖွက်ထားတဲ့ပုဂ္ဂိုလ်လိုပဲလူတွေသိသွားမှဆိုတယ်တော့အဲ့ဒါလိုမဟုတ်ဘဲနဲ့ငါသောတပန်ဆိုပြီးကြော်ညာတဲ့လူကတော့ဒီအရေးချင်းတစ်ခုပြက်နေတယ်လို့ပြောမှာပဲเนาะကိုယ်ကိုသောတပန်လို့ကြော်ညာတယ်ဆိုလို့ရှိရင်တော့လေစားတဲ့ပေထဲမှာရှိတဲ့ဒီအရေးချင်းမျိုးမရှိဘူးလို့ပြောအဲ့တော့ငါယန္တာဖြစ်ပြီဆိုတာလေပြောလို့ပြောထားမရှိကြဘူးသောတပန်ကစပြီးတော့ကိုသိတယ်ကိုတရားဥရပြီးပြီဆိုတဲ့အကြောင်းကိုဘယ်တော့မှဖွင့်ဟာမပြောဘူးဖွင့်ဟာပြောဖို့အလွန်ဝန်လေးတယ်လို့သူဆိုတယ်ရှင်းတော့ကမြတ်စွာဘုရားလက်ထက်တုန်းကဆိုရင်ပြိဋိဘံသံဃာနီးကြမှာယဟန်တော်တွေဟာသူတရားဥတရားမြတ်ရတယ်ဆိုတာဖွင့်ဟာပြောသွားတာနော်ရှိစရာသဘောမျိုးတောင်မှဇတ်တော်တွေတဲ့ရှိစရာသဘောမျိုးတောင်မှပဲပါသေးတယ်ယဟန်တော်မထေရကြီးတစ်ပါးကသူကအနာဂံပြောမှရှက်တယ်တိတ်မပြောဘူးသူကတေကနီးကြတော့ဝိုင်းမေးကြတယ်ဘယ်တရားရတော့ဆိုတော့အမထေရကြီးကဘာပြောတော့သူတပည့်တွေကမေးတော့သူပြောတော့တယ်နတ္ထိကိဉ္စီလို့ပြောပါတယ်နတ္ထိကိဉ္စီဆိုတာကိုအဓိပ္ပာယ်နားမလည်ရင်သူကနတ္ထိကိဉ္စီဘာမှမရှိဘူးလို့ပြောတာနော်နတ္ထိကိဉ္စီဆိုဘာမှမရှိဘူးဆိုတော့သူတပည့်တွေကဝမ်းနေတာပေါ့တို့ဆရာကြီးကသေကဏီမေးတဲ့အခါကျတော့သူတရားဥတရားမြတ်သူ့မှာဘာမှမရှိဘူးနတ္ထိကိဉ္စီလို့ပြောသွားတယ်လို့ဆိုပြီးငိုကြတဲ့နောက်မြတ်စွာဘုရားစီသွားတဲ့အခါကျတော့သူပြောတာကသူ့မှာဘာမှမရှိဘူးလို့ပြောတာမဟုတ်ဘူးအာကိဉ္စညာယရဏဇံအနာဂံပုဂ္ဂိုလ်အာကိဉ္စညာယရဏဇံရတဲ့အနာဂံပုဂ္ဂိုလ်ကြီးလို့ပြောသွားတာတဲ့သူဟာတကယ်တော့နတ္ထိကိဉ္စီဆိုတာအာကိဉ္စညာယရဏဇံရတာကိုပြောသွားတဲ့စကားတဲ့အဲ့ဒါလို့နားမလည်တော့မှပဲဝမ်းနေเสียပုံစံမျိုးဖြစ်တယ်ထုတ်ဖို့ပြောဖို့ရအမတမဝန်လေးကြတယ်ဒါကြောင့်မို့မိလိန်နာမင်းကြီးကရှင်နာဂသေနာကိုမေးတယ်ကိုရောရောတရားကိုတွေ့ပြီးပြီလားမြင်ပြီးပြီလားဆိုမေးကုန်မေးတာနော်ရုပ်တရက်ကောက်ပြီးတော့မေးတာကိုရောတရားမြင်ပြီးပြီလားလို့ဆိုရှင်နာဂသေနာဘယ်လိုဖြေတော့ဆိုရှင်မင်းကြီးတဲ့မြတ်စွာဘုရားရဲ့ဥဆောင်မှုမြတ်စွာဘုရားရဲ့ဒီသိစေမှုဖြင့်မြတ်စွာဘုရားရဲ့တပည့်သာဝကတွေဟာတသလုံးတရားတိုင်းလိုက်နာကျင့်သုံးနေကြတာသာဖြစ်ပါတယ်လို့ဖြေလိုက်တယ်သူသိတယ်မသိဘူးဖြေဘူးနော်တရားဆိုတာတသလုံးကျင့်သုံးရမယ့်အရာဖြစ်ပါတယ်လို့ပဲဖြေလိုက်တယ်အဲ့ဒါရှောင်လွဲပြီးတော့ဖြေတဲ့သဘောတစ်ခုပေါ့နော်မြတ်စွာဘုရားရဲ့ဆုံးမမှုမြတ်စွာဘုရားရဲ့ဥဆောင်မှုနဲ့တ
ပိတဝကတွေဟာတရားဆိုတာရသက်ပံကျင့်သုံးနေရတဲ့အရာဖြစ်ပါတယ်လို့ဒီလိုဖြေလိုက်တဲ့အခါမိလိန်နာမင်းကြီးကလက်ခံသွားတယ်အကယ်၍သာရှင်နာဂတိနာသူတရားကိုသိပြီးပြီလို့သာပြောလိုက်မယ်ဆိုရင်မိလိန်နာမင်းကြီးကထပ်ပြီးကော့အောင်ပါနော်အဲ့ဒါလို့မကော့နိုင်အောင်လို့ဒီလိုဖြေလိုက်တာဖြစ်တယ်ပေါ့ဒါက53ခုမြောက်မေခွန်းနဲ့ဖြေပဲ54ခုမြောက်မေခွန်းနဲ့ဖြေကြတော့ဖရာတရားနဲ့ပတ်သက်တာမဟုတ်ဘဲနဲ့ဘဝကူးတာနဲ့ပတ်သက်တဲ့မေခွန်းတစ်ခုသူမေးပြန်ဟိုရခင်တော့ကလည်းမေးခဲ့ဘူးတာတွေရှိတယ်ပေါ့နော်ရှေ့ပိုင်းမှာလည်းမေးထားတယ်ချုပ်မေခွန်းတွေကနည်းနည်းစင်စင်တူတာလေးတွေပြန်ပါလာတာဒီမှာ54ခုမြောက်မေခွန်းတော့အရှင်နာဂသေနာတဲ့ဒီလူတယောက်တရားတူသေဆုံးသွားတယ်ဆိုရင်ဘာမှပါသွားတာမရှိဘူးဘာကမှရွှေ့သွားတာမရှိဘူးကူးပြောင်းသွားတာဘာတစ်ခုမှမရှိဘူးနော်ဒီဘဝကနောက်ဘဝကိုပါသွားတာဆိုတာတစ်ခုမှမရှိဘူးရုပ်တရားလည်းပါမသွားဘူးနာမ်တရားလည်းပါမသွားဘူးတမန်အဖြစ်ဆိုရင်တော့လူတွေကဝိညာဉ်လေးကကူးပြောင်းသွားတယ်လို့ထင်ကြတယ်အများအဖြစ်ဟိန္ဒူဝါဒမှာဆိုလို့ရှိရင်မြန်မာလူမျိုးတွေပြောသလိုပဲအသက်လက်ပြဝိညာဉ်ကောင်လူဟာသေလို့ရှိရင်လက်ပြတို့ဝိညာဉ်ကောင်တို့ကထွက်သွားပြီးနောက်ဘဝတစ်ခုဝင်စားတယ်အသက်ထွက်တယ်လို့လည်းသုံးကြတယ်အသက်ထွက်ပြီးတော့အိမ်မော်ကမစင်သေးဘူးဆိုတာလည်းသုံးကြတယ်ဒီတိဘက်ဗုဒ္ဓဘာသာအယူဆတွေဆိုလို့ရှိရင် reincarnation လို့ခေါ်တယ်ပြန်လိမွေးဖွားခြင်းဆိုတာ reincarnation ဆိုတာဒီလူတွေရဲ့တဏ္ဍာမှာရှိတဲ့လူရဲ့ရုပ်ခန္ဓာကိုယ်ကြီးကသာချုပ်ငြိမ်းသွားပြီးတော့အသက်ဆိုတဲ့ဇီဝိတလေးကခန္ဓာကိုယ်တစ်ခုတည်းဝင်ဖို့ရအတွက်သူဟာစောင့်ဆိုင်နေတာတိဘက်တည်းရဲ့အယူဆဆိုရင်49ရက်တဲ့ဗမာတွေကလည်းတချို့လေအိမ်မော်ကနေ9ရက်မစင်းဘူးဆိုတာရှိသေးတယ်လေအဲ့တော့လူတယောက်သေသွားလို့ရှိရင်9ရက်အိမ်မှာရှိနေတယ်လို့ယူဆကြတယ်တကယ်တော့ဒါဗုဒ္ဓဘာသာအယူမြတ်စွာဘုရားဟောတဲ့တရားတော့မဟုတ်ဘူးအဲ့တော့ဒီဘဝကနေပြီးတော့ပြောင်းသွားတာတခုမှမရှိဘူးအလုံးဒီဘဝဟာအလုံးချုပ်သွားတာပဲရှိတယ်အဲ့ဒါကိုနဲ့ပတ်သက်ပြီးတော့သူကမေခွန်းထုတ်တာနော်မေခွန်းထုတ်တာအရှင်ဘုရားတဲ့ဘဝကူးတဲ့ဘဝသွားတဲ့အခါမှာဒီဘဝကနေကူးသွားတာမရှိဘူးသို့တော့ပြန်ဆက်ထားတာရှိတယ်ပြန်ပြီးတော့ဆက်ဆက်မိတာသာရှိတယ်ဆိုတော့ဟုတ်ပါသလားဟုတ်တယ်တဲ့ဒီဘဝကနေကူးသွားတာနောက်ဘဝပါသွားတာတခုမှမရှိဘူးနော်အမှားလို့တော့စကားပြောကြတာပေါ့ဒီဘဝလှုပ်တဲ့ကုသိုလ်အကုသိုလ်တွေဟာနောက်ဘဝပါသွားတယ်ဆိုအတုံးလိုက်အခဲလိုက်ပါတာတခုမှမရှိဘူးဒီဘဝကအရာဟိုဘဝကိုပါသွားတာမဟုတ်ဘူးပြန်ဆက်တာပဲရှိတယ်နော်ဒီဘဝကတခုမှဟိုဘက်ကိုပါသွားတာမရှိဘူးလို့ဆိုလို့တယ်ပေါ့နော်ဒီဘဝဟာဒီဘဝပါပဲရပ်သွားတယ်သို့တော်ဒီဘဝအသေးဆုံးခြင်းသည်အကြောင်းဒီဘဝမှာလှုပ်တဲ့ကံတရားတွေသည်အကြောင်းနောက်ဘဝမှာအသက်ပေါ်တာလို့ပဲယူအောင်ဒီဘဝကနေဟိုဘဝကိုပြောင်းသွားတာတခုမှမရှိဘူးလို့ဆိုပါစို့တပင်တပင်ပေါ်မှာငှက်တကောင်နားနေတယ်အဲ့ဒီတပင်ကိုခုတ်လိုက်တဲ့အခါဒီငှက်ဟာပြန်ပြီးနောက်တပင်သွားနာတယ်အဲ့ဒါမျိုးမဟုတ်ဘူးလို့ဆိုတယ်ဘာကိုမှဒီဘဝကပါသွားတာမရှိဘူးအလုံးဒီဘဝယုံနံတွေဟာခြုံငိမ့်သွားပြီဒီဘဝယုံနံချုပ်သိမ်းသွားတဲ့အခါနတ္ထိပစ္စယောလို့ဆိုတဲ့အတိုင်းပဲဒီဘဝချုပ်သည့်အတွက်ကြောင့်နောက်ဘဝမှာပေါ်လာတာသာရှိတယ်ပေါ့အဲ့လိုအကြောင်းအကျိုးအနေနဲ့သာပေါ်တာရှိတယ်လို့သူဆိုတယ်ဒါမြတ်စွာဘုရားဟောတဲ့ဒီဘုရားဘာသာဗုဒ္ဓတရားတော်ရဲ့အစစ်အမှန်ယူဆမှုပေါ့နော်အဲ့တော့အရှင်ဘုရားတဲ့ဒီဘဝကနေပြောင်းသွားတာမရှိဘူးဆက်ဆက်မှုသာရှိတယ်ဆိုတာဟုတ်သလားဟုတ်တယ်ဒါဖြင့်
ပြောင်းသွားတာမရှိတာကဘယ်လိုလဲဆက်ဆက်မှုသာရှိတယ်ဆိုတာဘယ်လိုလဲဥပမာနဲ့ရှင်းပြစမ်းမအောင်နော်ဒီဘဝကနေနောက်ဘဝကူးသွားတာမရှိဘူးဆက်ဆက်မှုသာရှိတယ်ဆိုတာနဲ့ပတ်သက်ပြီးဘယ်လိုနားလည်ရမှာလဲလို့ဆိုရှင်နာဂသိဏဥပမာနဲ့ပြောတယ်မင်းကြီးတဲ့လူတယောက်ဟာဒီစီမီထွန်းထားတယ်အဲ့ဒီစီမီထွန်းထားတဲ့မီးကနေပြီးတော့နောက်စီမီတစ်ခွက်ကိုပြောင်းပြီးတော့ကူးတယ်ဆိုတော့ဘုထင်ရှားတာပြောမယ်ဆိုရင်ဖျောင်းနိုင်တဲ့တိုင်းထွန်းလိုက်တယ်ထွန်းပြီးတော့နောက်ဖျောင်းနိုင်တဲ့တိုင်းကဒီဖျောင်းနိုင်ကမီးကိုကူးပြီးတော့ယူလိုက်တယ်နောက်ဖျောင်းနိုင်တဲ့တိုင်းလင်းသွားအဲ့ဒါလို့ဖျောင်းနိုင်ပထမထွန်းတဲ့ဖျောင်းနိုင်ကနေပြီးနောက်ထပ်ဖျောင်းနိုင်နေမီးကူးပြီးတော့သွားလိုက်တယ်အဲ့ဒါလို့ကူးပြီးတော့သွားတဲ့အခါမှာတဲ့မူလဖျောင်းနိုင်ကမီးကဒုတိယဖျောင်းနိုင်မီးကိုပြောင်းသွားတာလားပြောင်းသွားရင်ဟိုမှာကြံရင်မှာမဟုတ်ဘူးလေမပြောင်းဘူးဆိုတာတော့သိချတယ်ဟိုမှာအရှိတိုင်းပဲကြံရတယ်လေနောက်တစ်တိုင်းလင်းတာပဲရှိတာပြောင်းသွားတာတခုမှမပေါ့ပြောင်းသွားရင်လည်းဒီဘက်မီးရဲ့လင်းအားရော့သွားမှာပဲဖျောင်းနိုင်တဲ့တိုင်းထွန်းထားတော့အဲ့ဒီကနေမီးကူးလိုက်တယ်ဗမာစကားတော့ကူးတယ်လို့ပြောတာပေါ့နော်အဲနောက်တစ်တိုင်းပေါ်မှာကူးသွားတာဟာဒီမှာရော့သွားတာမဟုတ်သေးတဲ့အတွက်ကြောင့်ဒီမီးကဟိုပေါ်ရောက်သွားတာမဟုတ်ဘူးလို့ဆိုလိုတယ်ပေါ့နော်အဲ့ပေါ်ရောက်သွားတာမဟုတ်ဘူးသို့တော့ပတ်သက်တယ်ပထမဖျောင်းနိုင်ကမီးကဒုတိယဖျောင်းနိုင်ကိုလောင်လိုက်တော့ပထမဖျောင်းနိုင်ကမီးနဲ့ဒုတိယဖျောင်းနိုင်မီးဟာပတ်သက်မှုရှိတယ်ဆက်ဆက်မှုတော့ရှိတယ်သို့တော့ပထမဖျောင်းနိုင်ကမီးဒီဟိုဘက်ကိုကူးပြောင်းသွားတာမဟုတ်ဘူးတဲ့အဲ့ဒီဥပမာနဲ့နော်အဲ့ဒီဥပမာနဲ့ကြည့်ဘဝတစ်ခုလူတွေဟာသေဆုံးသွားတဲ့အခါမှာဒီဘဝရုပ်တွေနာမ်တွေကနောက်ဘဝကိုကူးပြောင်းသွားတာမဟုတ်ဘူးတဲ့သို့တော့ဒီဘဝယုံနာကိုအကြောင်းပြုပြီးနောက်ဘဝမှာပြန်ဆက်သွားတာပဲရှိတယ်ဆက်သွားတာပဲရှိတယ်လို့အဲ့လိုဖြေတယ်နော်အဲ့လိုဖြေတဲ့အခါကျတော့မိလိနာမင်းကြီးအရှင်ဘုရားတဲ့ထပ်ရှင်းလာမအောင်တဲ့ဥပမာနဲ့နောက်ဥပမာတစ်ခုနဲ့ထပ်ရှင်းမအောင်ဆိုဥပမာမဲ့တဲ့တမင်းကြီးငယ်ငယ်တုန်းကဆရာစီကနေပြီးတော့ကြပြာတို့ဂါထာတို့တမင်းကြီးသင်ခဲ့ဘူးတဲ့မဟုတ်လားလို့ဆိုသင်ခဲ့ဘူးပါတယ်တဲ့ဆရာတွေစီကကြပြာသင်တယ်လေခုခေတ်ကျောင်းနေလေဆရာတွေစီကကြပြာသင်ကြတယ်တချင်းတွေသင်ကြကြပြာတွေသင်ကြအဲ့တော့အဲ့လိုသင်ထားလို့ရှိရင်ကောင်းပြီသင်ခဲ့တယ်ဆိုတော့အဲ့ဒီဆရာသင်ပေးလိုက်တဲ့ကြပြာလေးဟာဆရာရဲ့နှုတ်ထဲကကြပြာလေးဟာကိုယ့်ပေါ်ကူးလာတာလားတဲ့ကိုယ်တဏ္ဍာမှာပြောင်းလာတာလားမဟုတ်ဘူးနော်ဆရာမှသူ့အတူရှိတာဆရာသင်ပေးလိုက်တဲ့ဟာတပည့်ကရသွားတာတော့ဟုတ်တယ်ဒါပေမဲ့ဆရာမှရှိတဲ့ဟာတွေကတပည့်ပေါ်ကူးပြောင်းသွားတာလားဆိုလိုတာဆရာရဲ့အရေးချင်းတွေဟာတပည့်ပေါ်မှာကူးဆက်သွားတာလားဒီလိုကူးသွားတာလည်းမဟုတ်ပြောင်းသွားတာတော့မဟုတ်ဘူးပြောင်းသွားရင်ဆရာစီမှာပျောက်သွားမှာပေါ့အဲ့ဒီကြပြာသူမေ့သွားမှာပေါ့တပည့်ကယူသွားတယ်မယုံလို့ရှိရင်နော်ပစ္စည်းတစ်ခုသူများကိုပေးလိုက်တယ်ဆိုကိုယ်မှမရှိတော့ဘူးလေပြောင်းသွားတယ်ဆိုရင်သူများကိုပစ္စည်းပေးလိုက်ရင်ကိုယ်မှပစ္စည်းမကြရင်တော့ပြီးရောအဲ့ဒါလို့ပြောင်းသွားတာလားလို့ဆိုပြောင်းသွားတာမဟုတ်ဘူးတဲ့နော်ဆရာထံကနေပြောင်းသွားတာမဟုတ်ဘူးတဲ့ဒီတိုင်းမှာပဲတဲ့လူတွေဟာသေဆုံးသွားတဲ့အခါဒီဘဝရုပ်တည်နန်းတွေကပြောင်းသွားတာမဟုတ်ဘူးတဲ့နောက်ဘဝကိုကူးပြောင်းသွားတာမဟုတ်ဘူးတဲ့သို့တော့ဆက်မိသွားတာသာရှိတယ်အကြောင်းအကျိုးအနေနဲ့ဆက်မိတာသာရှိတယ်လို့ဒီလိုရှင်းပြတဲ့အခါကျတော့မိရိနာမင်းကြီးကဒါလက်ခံသွားတယ်ပေါ့ဒီမေခွန်းနဲ့ပတ်သက်နောက်တစ်ခု55ခုမြောက်မေခွန်းကတော့ရခိုင်တော့မေးခဲ့ပြီးသားဒါတော့တူတူလေးရယ်တော့ဝေတကူဆိုတဲ့မေခွန်းဝေတကူဆိုတဲ့မေခွန်းကမေခွန်းနံပါတ်31မှာဝေတကူဆိုတာရနိုင်
သိနိုင်သလားဆိုမိကွန်မေးခဲ့ဘူးတယ်31ခုမြောက်မိကွန်တော့အဲ့တုန်းကဝိရကုဆိုတာဘာလဲဆိုပြန်မေးတဲ့အခါမှာဝိရကုဆိုတာတရားဝါတွေရဲ့တဏ္ဍမှာရှိတဲ့ဇီဝဆိုတဲ့အတ္တဆိုလိုတယ်လို့မိလိမ့်နာမင်းကြီးကလျှောက်တယ်အဲ့ဒါမိကွန်မျိုးကိုဒီမှာပြန်မေးတယ်အရှင်ဘုရားတဲ့ဝိတကုကိုတကယ်ပဲအစစ်အမှန်အားဖြင့်ရနိုင်ပါသလားဆိုရှင်နာဂသေနာမင်းကြီးတဲ့ဝေဒကုကိုပရမတ္ထအားဖြင့်တော့လုံးဝမရနိုင်ပါဘူးပရမတ္ထအနေအားဖြင့်မရှိဘူးသို့တော့လူတွေရဲ့အထင်မြင်အားဖြင့်အရေးအယောင်အနေနဲ့လူတွေသမုတ်ထားတော့ရှိနိုင်တယ်တကယ်ကတော့ဇီဝဆိုတဲ့အသက်လက်ပြဝိညာဉ်ကောင်းဆိုတာမရှိဘူးလို့သူတို့ဆို spirit to soul လို့အခုခေတ်ပူဇော်ကြတာရှိတယ်လေ spirit ဆိုတာ spirit ဆိုတဲ့အသုံးနဲ့တည်သွားတဲ့မိဘရဲ့ဝိညာဉ်ဆိုပြီးတော့ဗမာတွေလည်းလောက်ကြတာပဲเนาะအဲ့ဒါဟာဒါတကယ်အမှန်ရှိတာမဟုတ်ဘူးလို့သူတို့ဆိုတယ်ပရမတ္ထအားဖြင့်ဝိတကုဆိုတာမရနိုင်ဘူးအစစ်မှန်မဟုတ်ဘူးလို့ဒီလိုဖြေဆိုခဲ့တာဖြစ်တယ်ပေါ့ဒါဒီဖြေဆိုချက်နဲ့ပတ်သက်ပြီးတော့ဒါပြီးသွားရောအဲ့ဒါလို့ဒီမိလိမ့်နာမင်းနဲ့ရှင်နာဂသေနာတို့ဟာခေယခက်စစ်နဲ့ပတ်သက်ပြီးတော့အတွေးခေါ်အယူဆပိုင်းဆိုင်ရာမေးခွန်းတွေကိုရှင်းလင်းပြီးတော့မေးကြဖြေကြပြုလုပ်ကြတာဖြစ်တယ်ပေါ့ဒီလိုမေးဖြေခြင်းအဖြစ်ဖတ်ရှုကြတဲ့ပုဂ္ဂိုလ်တွေနာယူမှတ်သားကြတဲ့ပုဂ္ဂိုလ်တွေဟာအသိဉာဏ်အဖြစ်တိုးပွားလာတယ်အမေးဖြေဆိုတာအသိဉာဏ်တိုးပွားဖို့အတွက်ဆောင်ရွက်ခြင်းသာလည်းဖြစ်တယ်ပေါ့ဒါကြောင့်မို့မေးတယ်ဖြေတယ်ဆိုတာလူတွေရဲ့တဏ္ဍာမှာအသိဉာဏ်တွေတိုးတက်များပြားလာဖို့အတွက်မေးခွန်းတွေထုတ်ဆင်ပြီးတော့ဖြေဆိုခိုင်းရတာတွေဒါတွေရှိကြတယ်တော့မြန်မာလူမျိုးတွေကမေးခွန်းမေးတာအမှန်တမ်းနဲကြတယ်အမှန်တမ်းနဲကြတယ်ဒါကြောင့်လူတွေကြတော့မေးခွန်းမေးတာကအများကြီးလေ့လာရှိတယ်ပေါ့မေးခွန်းဆိုတာမေးချရမှာဖြစ်တယ်ပေါ့ကိုယ်ရင်ထဲမှာမရှင်းတဲ့မေးခွန်းတွေကိုမေးကြရတယ်ဘုန်းကြီးတို့စင်ကာပူသွားတော့ကဒီအရင်တော့ကိုရင်ဟိုကလေးနဲ့နေတဲ့မြန်မာမျိုးနွယ်တွေကမြန်မာပြည်ကသွားတဲ့တရုတ်မျိုးနွယ်ပေါ့သူမိဘတွေကမြန်မာပြည်ကသွားကြတဲ့တရုတ်မျိုးနွယ်သူကတော့ထိုင်ဝမ်မှာမွေးတဲ့ကလေးလေးဗမာစကားကောင်းကောင်းမတတ်ဘူးသို့တော့သူကအလွန်ထူးခြားတဲ့ကလေးလေးဖြစ်တယ်လွန်ထူးခြားတဲ့တွေ့9နှစ်သားအရွယ်ကဘုန်းကြီးနဲ့ပထမဆုံးစတွေ့တဲ့အခါမှာစာရွက်လေးနဲ့ရေးလာတဲ့သူကမေခွန်းမြတ်စွာဘုရားကဒေဝရတ်ကိုဘာလို့ရဟန်းခံပေးတာတုံးဆိုမေခွန်းမေးသူကစာရီတာဖတ်တယ်ဘုရုဝေနေလည်းဖတ်ပြီးပြီ950တွေလည်းဖတ်ထားတယ်အင်္ဂလိပ်လိုရေးထားတဲ့စာအုပ်တွေမှန်သမျှအကုန်ဖတ်တယ်အဲ့ဒီကလေးကအခုမှ17နှစ်ပဲရှိသေးတယ်ဒါတော့စင်ကာပူသွားတဲ့အခါကျတော့ဖုံဖုံနဲ့တရက်သွားနေမယ်ဆိုပြီးတော့မနေ့ကလေးကသူ့အမေကလိုက်ပို့တယ်တနေ့ကုန်အတူလာနေတယ်အဲ့တော့လာတဲ့အခါမှာသူကမေးခွန်းလေးတွေယူလာတယ်မေးခွန်းတွေမေးတယ်ဘာမေးတော့ဆိုလို့ရှိရင်ဖရာအားလုံးရဲ့မေတော်ဟာတဲ့ဖရာလောင်းလေးမွေးပြီး9ရက်ကြတော့ဘာဖြစ်လို့သေရတာတော့တဲ့ဘာဖြစ်လို့သေရတာတော့ဆိုမေးခွန်းမေးနော်ဘာဖြစ်လို့သေရတာတော့ဆိုအဲ့မှာတခါတယောက်ကသူ့မေးတယ်မင်းဘာဖြစ်လို့ဒီမေးခွန်းမေးတာတော့ဆိုဩဖះလောင်းလေးဟာဝမ်းနဲ့ရှာမယ်တဲ့သူ့အမေသူမမြင်ဘူးလိုက်ဘူးတဲ့နောက်တစ်ခါအဲ့ဒီခေတ်ကကင်မရာလည်းရှိတာမဟုတ်တော့သူ့အမေကိုမြင်ဘူးဖို့ရအတွက်ကင်မရာနဲ့ဓာတ်ပုံရိုက်ထားတာလည်းမရှိဘူးတဲ့ဒါကြောင့်မို့လို့သူဝမ်းထဲမှာပေါ့တဲ့ဒါကြောင့်ကိုချင်းစာပြီးမေးတာတဲ့ဘာဖြစ်လို့ဘုံမေးခွန်းလေးတစ်ခုကြတော့သူကပါတော့ဓာတ်ကြီးလေးပါအကြောင်းကိုသူရှင်းပြပါတဲ့နောက်မေးခွန်းတစ်ခုကြတော့
လူတွေဟာတည်သွားပြီးဒီဘဝပြန်ရောက်လာတဲ့အခါမှာတဲ့အတိတ်ဘဝကိုဘာလို့မေ့ပြစ်ကြသလဲတဲ့ဘာလို့မမှတ်မိကြသလဲတဲ့အများစုသူဟာအဲ့ဒီမေခွန်းနေမေးတာသူကအသိဉာဏ်တော့ထက်မြက်တဲ့ကလေးပဲသူမွေးနေ့အတွက်ဘုန်းကြီးကိုလက်ဆောင်လာပေးတာဘာစာအုပ်ပေးတော့ဆိုသူကသူစာအုပ်ဆိုင်ကိုသွားပြီးရွေးလာတယ် critical thinking နဲ့စာအုပ်နာမည်ဟာအဲ့ဒီစာအုပ်ကိုယူပြီးတော့လက်ဆောင်လာပေးတာအဲ့တော့အဲ့လိုထူးချွန်တဲ့ထူးခြားတဲ့အမူအရာနဲ့အသိဉာဏ်ထက်မြက်တဲ့ကလေးတွေကလည်းလောကကြီးမှာရှိတယ်ပေါ့ဒါတွေဟာအတိတ်နဲ့ဆက်ဆက်ပြီးတော့သာဖြစ်တာဖြစ်တယ်ဒါကြောင့်မလို့ဘုန်းကြီးတို့တွေဟာဘဝတစ်ခုရလာတဲ့အချိန်မှာအမှတ်တမဲ့မနေကြဘဲနဲ့အားလုံးကိုလေးလာတဲ့နဲ့ကိုယ့်ဘာကိုရင်ထဲမှာမရှင်းတာတွေမေခွန်းထုတ်ရမယ်မေခွန်းထုတ်ပြီးတော့အဖြေရှာရမယ်မေခွန်းထုတ်ခြင်းအဖြေရှာခြင်းဖြင့်ကိုယ့်ရဲ့ဉာဏ်ရည်ဉာဏ်သွေးတွေမြင့်မားလောင်ကြိုးစားတဲ့နဲ့ဆိုတာကိုမှတ်သားပြီးမိလိန်နာပညာမိလိန်နာမင်းနဲ့ရှင်နာဂသေနာတို့ရဲ့ဘုရားဝါဒရေးရာအခြေတင်ပြောဆိုချက်များဟာအလွန်စိတ်ဝင်စားစရာကောင်းပြီးတော့ဒီတရားတွေကိုမှတ်သားနိုင်ယူခြင်းဖြင့်အသိဉာဏ်နဲ့စဉ်းစားဉာဏ်နော်စဉ်းစားဉာဏ်တွေတိုးတက်ပြီးတော့မိမိတို့ဘဝမှာတိုးတက်အောင်ဆောင်ရွက်နိုင်တယ်ဆိုတာကိုမှတ်သားပြီးအသိဉာဏ်တိုးပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာဖေးရန်กว่าချမ်းသာကြပါစေတတဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာဘုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယန္တုဒုက္ခန္တကမေတ္တာဘုံနေတုသင်္ကမစုပေါင်းဘုအမေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွေးမဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြမြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခအတိဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တာဝန္တာရှင်မြူဝမုံလူလျက်ကြည်နုဝဲကြုံဖူးပွေးညကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်သိမ့်ပြပီတိတိဟုသောယနံတို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်လည်၍နေကြပါစေကုန်တည်း